တော့ယူဖို့တော့မှဘေးစီးလေးမှမသိလို့လေဟိုပန်းမပြောနဲ့ကျွန်တော်တော့ကိုယုံမဆွာလဲဘလို့အတက်ဂျပန်မှာဆောင်ရမလားဘသူနဲ့ညားမလဲတော့မသိသေးဘူးပေါ့နော်အကုန်လုံးကတော့ယူကုန်ကြပြီမင်းသမီးတွေတော့တော်တော်များများယူကုန်ကြပြီအခုချိန်ကနေစတင်ပြီးတော့ Sign Florence Service and Event Decoration ရဲ့ site ကြီးအောင်အောင်မြင်စွာဖြင့်ဖွင့်လိုက်ပါကြောင်းစင်ညာအပါရှင ဒီလိုဖြတ်ခွင့်လင်းမဲ့အစီအစဉ်စတင်တော့မှာဖြစ်ပါတယ်ဒီနေ့ဆိုင်ရင်ဖွင့်မယ်အကြောင်းလေးရဆိုရင်ကျွန်တော်တို့ပေါ့နော်ဒီစိတ်ကူးထားတော့ကျွန်တော်တို့ကြာပါပြီဒါအခုမှဟို account ထဲပေါ်ဖြစ်တာပေါ့နော်ဟိုစိတ်ကူးထားတော့ဟိုမန်ထားတော့ကြာပါပြီဒါအခုမှစပြီးမှလုပ်ဖြစ်တာပေါ့အောင်မြင်စွာဖြင့်ဖွင့်လိုက်ပါကြောင်းစင်ညာအပောင်ရှင်ပောင်ရှင် Congratulations ပါရှင်ကဲတွေ့ပါတယ်အဓိကတော့ဒါဝါကျော်မြန်မာစာမျက်နှာသားသူတို့တမီးတွေအတွက်တော့အရင်ကကောင်းပါတယ်လို့ဒီလိုမျိုးဟုတ်ပညာရှင်တွေနိုင်ပေါ့ပေါ့လားသမားဆိုတာကလည်းအများတန်းကလက်တွဲပြီးတော့လှုပ်လှောက်ရတာဆိုတော့အခုလိုမျိုးမန်းလေးမျိုးမှာဒီလိုပညာရှင်ပန်းဆိုင်တွေအများကြီးပေါ်ပေါက်လာတဲ့အတွက်ကိုယ်ကဝမ်းလဲဝမ်းသာပါတယ်။ဖိတ်လဲဖိတ်ခေါ်ပါတယ်။ဂုဏ်လဲဂုဏ်ယူပါတယ်။ဒီဘက်က Florence Service ကိုအရင်စိတ်ဝင်စားပြီးတော့ဒီလိုဒီ wedding locker တွေကိုဝင်လာတဲ့အခါကျတော့ပေါ့နော်။အဲ welcome လုပ်ရမှာပေါ့ကျွန်တော်ကဘာလို့ဆိုတော့လူငယ်တွေကျတော့ကျွန်တော်တို့လည်းဒီလူငယ်ချင်းချင်းဆိုတိုင်ပင်ပြီးတော့ဒေချာလေးဆွေးနွေးပြီးလုပ်လို့ရရယ်ကွယ်အဲ့လိုပုံစံမျိုးကြောင့်လေဟုတ်ကဲ့ဟုတ်ကဲ့ပါဟောလေဒီဇိုင်းလေးကိုဖင်ပြရတဲ့အကြောင်းရင်းပေါ်တော့အမတ်ကြဆိုများစွာရှိပါတယ်ဒါပေါ့နော်ကျွန်တော်တို့ငယ်စဉ်ကလေးနဲ့ပါကျွန်တော်ကဒီပန်းဝါရဏဟိုပေါ့နော်ပန်းနေမြင်ကျွန်တော်ချစ်တယ်ပန်းလေးတွေကိုမြင်ကျွန်တော်ဒီဖះပန်းထိုးတာပဲဖြစ်ပြီးတော့ဒီပန်းဟိုပန်းကင်းတွေကိုပဲဖြစ်အဲ့လိုတွေ့လို့ရှိရင်ကျွန်တော်အရင်တဖို့ကြားရတယ်ပြီးတော့ဒီပန်းဖလော်ရယ်ကိုလုတ်ဖြစ်တဲ့အကြောင်းအရာဆိုရင်ကျွန်တော်တို့အမပေါ့နော်ဟိုဘယ်လိုပြောမလဲငယ်စဉ်ကလေးနဲ့ပေါ့ဟိုအမနဲ့အဲ့လိုပန်းစည်းလေးတွေလုတ်တယ်ပန်းစည်းလေးတွေလုတ်တယ်ပြီးတော့အဲ့လိုပန်းလက်ဆောင်လေးတွေအဲ့လိုပေးကြတာပေါ့နော်ပေးရင်းနဲ့ဆိုတော့မနမနဲ့ရောက်ပေါ့အာငယ်စဉ်ကလေးနဲ့အဲ့လိုမျိုးစိတ်ကူးရက်ရှိတယ်အခုကျမှတ်တာဟာဘယ်လိုပြောမလဲအကောင့်တဲ့ဖို့ဖြစ်တာပေါ့နော်ဆက်ရပုံစံဆိုကိုကြိုက်တယ်ပန်းနေဆိုလို့ရှိရင်လည်းအဲ့လိုไลฟ์ဖြစ်တဲ့ကလည်းလေးမျက်စိပြင်းမဲ့အရာလေးဆိုကိုကြိုက်ပါတယ်အဘွဲတပွဲမှာဆိုတော့ခုစတူမင်္ဂလာစာဗစ်တေလအကုန်လုံးမယ်ဆိုတော့မင်္ဂလာဘွဲတပွဲမှာအခမ်းအနားတစ်ခုလုံးပြင်ဆင်ထားတယ်နောက်ရိုသမီဝစ်စင်နဲ့အဝတ်စားဆိုအားကြောင့်ဒီဇိုင်နာနဲ့ပတ်သမားနဲ့ဆိုတော့အမြဲတမ်းကလေဟိုတောင်းတုံးတဲ့တူပါပေါ့နော်သူဘာရောင်လေးဝတ်ထားလဲကိုဘာရောင်ထိုးရမလဲသူ့ရဲ့ဝတ်စုံပေါ်လွင်အောင်အခုရဲ့ဝတ်စုံပိုလာအောင်ဖန်တီးပေးရလေဒီပန်းသမားတွေပဲဆိုတော့သူအခုဆိုရင်တော့မင်္ဂလာဘွဲတွေသူတော်တော်များများရောက်လာမယ်လို့လည်းယုံကြည်ပါတယ်ဒီနေ့မှဆိုလဲသူကရောက်လာတဲ့၅ဦး၅ဆရာခန့်တို့ shop ပြင်မယ်လို့လည်းပြောထားတဲ့အတွက်ဟုတ်ကဲ့ပါပါတော့ခုံးကြီးပါတယ်
ပြောလို့ floral အသစ်အသစ်တွေကလည်းအများအားဖြင့်ပေါ်နေမှာပဲပေါ့နော်ကျွန်တော်တို့ကဒီဇိုင်နာတွေရဲ့ makeup တွေဒီဟော photographer တွေအကုန်လုံးကတယောက်နဲ့တယောက်က link ရှိနေမှာအဆင်ပြေမှာပေါ့နော်ဒါကြောင့်ဒီကျွန်တော်နဲ့ဒီကိုဆိုင် sign floral service နဲ့ကြတော့မကြခင်အချိန်ကပဲကျွန်တော်တို့ photo shoot တွေမှာကျွန်တော်ကို support လုပ်ပြီးရောလေနောက်ကနေ backdrop အကြီးအနေနဲ့လည်းကျွန်တော်တို့ photo shoot တွေလုပ်ထားပါတယ်ဒါကြောင့်ဟိုပန်းနဲ့ခုနပြောလို့ပေါ့နော်ဒီဇိုင်နာနဲ့ဆိုတာကျွန်တော်တို့ဒီဇိုင်နာတွေရဲ့ဝတ်စုံတွေကြွလာဖို့ဆိုတာဒီနောက်ကပန်းတွေရဲ့ supporting ကလည်းအများကြီးလိုအပ်တယ်ပေါ့နော်တခါလေဒီခေတ်မှာကျွန်တော်တို့မြင်ရတာတော်တော်များကျတော့ဒီဇိုင်နာရဲ့ဝတ်စုံကွာဥမာအကိုတို့ကရွှေအောင်လေးဖန်တီးထားတယ်နောက်ကပန်းကလည်းရွှေအောင်လေးလုပ်ကြတယ်အဲအဲ့လိုပုံစံအဲဆိုလို့ရှိရင်ကျတော့ဘာဖြစ်လဲဆိုတော့ဝတ်စုံတဲ့ပန်းတွေကအရင်အပြိုင်ဖြစ်နေတာပေါ့နော်အပြိုင်နေတဲ့အခါကျတော့အကူဝစ်ဆောင်လေးမပေါ်တာတွေပါတယ်ရှိတယ်တယ်ဒါဆိုခုနပြောလို့လူငယ်တွေထဲမှာလုပ်တဲ့အခါကျတော့ကိုယ်နဲ့ရင်းနှီးတဲ့သူတွေရဲ့ကြကိုယ်လင်းပြောလို့ရရပေါ့အဲတကယ်ရင်ငါ့ရဲ့ဝစ်ဆောင်ကဘာយ៉ាងလေးလုပ်ထားတယ်ဒီဝစ်ဆောင်ကိုဆက်ဖို့ဖြစ်မဲ့ပန်မျိုးလေးပဲလုပ်ပေးပါဒါမျိုးလေးပြောလို့ရရပေါ့နော်ကဲပါခင်ဗျာကျွန်တော်တို့ဆိုင်လိပ်စာလေးရဆိုရင်ကျွန်တော်တို့62လမ်း40လေးတစ်ချာမဟာအောင်မြေမန္တလေးမြို့ဖြစ်ပါတယ်ခင်ဗျာအခုမေးကြည့်ရတယ်လို့ဆိုရင်တော့ဟို price ကလည်းတကယ် reasonable ဖြစ်မှာပါအဲ့ဒီကြတော့ဟိုမင်္ဂလာမောင်နှံနေပေါ့နော်လာရောက်ပြီးတော့လေးလာကြည့်ပါဟာလို့ဆိုရပြောချက်ပါနေစားပြီးနောင်နှစ်ပေါင်းများစွာတိုင်းဆိုင်ကလေးပေါင်းများစွာနဲ့ရက်တည်နိုင်ပါစေလို့အကွာလည်းဆုတောင်းပေးပါကိုရတကယ်ကြီးလည်းဖြစ်တယ်ကိုဆိုင်ကိုဒီ Floral Service ကဒီထက်မကအများကြီးအောင်မြင်ပြီးတော့အထွန်းချီတည်တယ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်မောင်နှံလေးအတွက်ဆိုလို့ရှိရင်လာပြီးတော့ဒါတိုင်မင်ပါတိုင်မင်ကြည့်လို့ရပါတယ်သဘောနဲ့အရန်ကောင်းပါတယ်ကိုစားရအားကြောင့်မလို့လာပြီးတော့ကြိုက်တယ်လို့ပဲကြည့်ကြနိုင်ပါတယ်ဝဲမွေးနေ့ပါတီပွဲကျွန်တော်တို့တခြား event မျိုးစုံမှာဆိုလို့ရှိရင်ကျွန်တော်တို့ဆီမှာလာရောက် enemy ဆိုတာနဲ့ကျွန်တော်တို့ဈေးနှုန်းများကိုလည်းကျွန်တော်တို့ကတင်းတင်းနဲ့ဈေးနှုန်းနဲ့ကျွန်တော်တို့ကဟိုအတက်နိုင်ဆုံးဖြစ်အောင်ပေါ့နော်ပြီးတော့လည်းဒီဇိုင်းဆိုလည်းကျွန်တော်နောက်ဆုံးပေါ့ဒီဇိုင်းနေနဲ့ကျွန်တော်တို့လုပ်ထားတာဖြစ်ပါတယ်ပန်းပန်းနေဆိုလည်းကျွန်တော်အမျိုးအစားစုံလင်စွာကျွန်တော်တို့လုပ်ပေးထားတာဖြစ်ပါတယ်ပြီးတော့လည်းကျွန်တော်ဆိုင်မှာဆိုရင်ဒီ floral service တင်မဟုတ်ပဲနဲ့ကျွန်တော်ဆိုင်မှာပန်းကိုလည်းကျွန်တော်လက်လီလက်ကားလည်းကျွန်တော်တို့ရောင်းချမှာဖြစ်ပါတယ်ခင်ဗျာ